ယူနိုက်တက်နိုင်ငံကြီးကိုညံကုံမျိုးက fever clinic မှာဖျားနာတဲ့သူတွေကိုအော်တိုဘာလ6ရက်နေ့ကစပြီးအခမဲ့ကုသပေးနေပါတယ်။ကိုညံကုံမျိုးထန်တော်ရက်ကမင်းတွယ်ဝဲ foundation ခြံဝင်းထဲမှာ၄ရက်ဖွင့်လှစ်ထားပြီးတရက်ကိုလူနာအယောက်30အထိလက်ခံကုသပေးမယ်လို့ကြေညာပါတယ်။၄ရက်ကိုအင်္ဂါနေ့ကနေတောက်ကြနေ့အထိတစ်ပတ်ကို၄ရက်ဖွင့်လှစ်သွားမှာဖြစ်ပြီးမနေ့၈နှစ်ရည်ကနေ၁၇နှစ်အထိဖွင့်လှစ်ထားမှာပါ။ဖျားနာပြီးကိုအပူရှင်မြင်းတက်တာနှာချေချောင်းဆိုး လေเจ้าနာတာအသက်ရှူလမ်းကြောင်းဆိုင်ရာယောဂလက္ခဏာတွေကိုကုသပေးမှာဖြစ်တယ်လို့စေခတ်တော်ဝင်ရှိသူကပြောဆိုပါလေ။ဆရာဝင်၂ရောက်တူနာပြုတ်9ရောက်နဲ့စေခတ်လေဘက်မှာဖြစ်ပြီးဝီလက်ကွညာကုံအဖွဲဝင်တွေမြို့내တက်ချင်ဒီတူနာပြုတ်တပွဲတရာပြုတ်လူမှုကွန်ရီအဖွဲနဲ့တွဲလက်များလူမှုကွန်ရီအဖွဲတွေကစေတနာဝင်တဲ့အဖြစ်ပါဝင်ကူညီသွားမယ်လို့သိရပါရယ်။စေခတ်ကိုလာရောက်ပြသတဲ့သူတွေအနေနဲ့ဖုန်းနံပါတ်399 2693 空学习动家空过，就得适应被动下马屁把了，后面。